မင်္ဂလာပါခင်ဗျာ2013ခုနှစ်အောက်တိုဘာလ9ရက်ဗိုလ်တုနေ့ညပိုင်းလွတ်လပ်တဲ့အာရှသံ RFA ရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်သူ့ဝါရှင်တန် DC မြို့တော်ကနေစပြီးတော့ထုတ်လွှင့်နေပါပြီကျွန်တော်ကကျော်မန်းထွန်းပါခင်ဗျာ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိတင်ဆက်သွားမှာဖြစ်ပါတယ်ဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတော့တင်ပြပေးမှာဖြစ်ပါတယ်ခင်ဗျာကချင်ပြည်နယ်မြစ်ကြီးနားမြို့မှာဒီနေ့ဒုတိယနေ့ဖြစ်ကျင်းပနေတဲ့အစိုးရနဲ့ KIO ကချင်လွတ်မြောက်ရေးအဖွဲ့ကိုယ်စားလှယ်တွေရဲ့ဆွေးနွေးပွဲမှာတနိုင်ငံလုံးအပြစ်ခတ်ရက်စဲရေးလက်မှတ်ရေးထိုးပွဲကို KIO တက်ရောက်နိုင်ဖို့နီးလန်းနေရှာခဲ့တယ်လို့သိရပါတယ်။ဒါအပြင်အစိုးရနဲ့ KIO တက်တဲ့နေရာချထားရေးနဲ့ပတ်သက်လို့လည်းတီးတန့်ဆွေးနွေးခဲ့ကြပါတယ်။နှစ်ဖက်တက်တဲ့တိုက်ပွဲမဖြစ်အောင်ညှိနှိုင်းခဲ့ကြတယ်လို့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမေအောင်လှိုင်ရဲ့ကိုယ်စားလှယ်အဖြစ်ဆွေးနွေးပွဲကိုတက်ရောက်နေတဲ့စစ်စင်ရေးအထူးဖွဲ့မှုဒုတိယဗိုလ်ချုပ်ကြီးမြင့်စိုးက RFA ကိုပြောပါတယ်။KIA ဒုတိယစစ်ဦးစီးချုပ်ဗိုလ်ချုပ်ကွမ်မော်ကလည်းတပ်ပိုင်းဆိုင်ရာကိစ္စတွေဆွေးနွေးပွဲကနေရလတ်ကောင်းတွေရရှိခဲ့တယ်လို့ RFA ကိုပြောပါတယ်။မနေ့ပြန်ဆွေးနွေးပွဲပြီးမှသဘောတူညီချက်၅ချက်ပါတဲ့ကြေညာချက်ကိုထုတ်ပြန်နိုင်မယ်လို့မျှော်လင့်ထားတယ်လို့လည်းသတင်းရရှိပါတယ်ခင်ဗျာ။1954ခုနှစ်ကပြဋ္ဌာန်းထားတဲ့ဗုဒ္ဓဘာသာအမျိုးသမီးများအထူးထိမ်းမြှားမှုနဲ့အမွေဆက်ခံမှုဆိုင်ရာဥပဒေကိုမြန်မာအမျိုးသမီးတွေသိရှိစေဖို့အတွက်အထက်တန်းကျောင်းသင်ခန်းစာတွေထဲမှာထည့်သွင်းပေးဖို့တိုက်တွန်းတဲ့အကြောင်းအဆိုကိုဤသူလွတ်တော်အစည်းအဝေးကပဲချလိုက်ပါတယ်ဒီအဆိုကိုဒီကနေ့ကျင်းပတဲ့ဤသူလွတ်တော်အစည်းအဝေးမှာတကုံမျိုးသစ်မြောက်ပိုင်းမဲဆန္ဒနဲ့လွတ်တော်ကိုယ်စားလှယ်ဒေါ်တင်ွယ်ဦးဟာတင်သွင်းခဲ့တာဖြစ်ပါတယ်ဒီအဥပဒေကိုအထက်တန်းကျောင်းသင်ခန်းစာတွေမှာထည့်သွင်းမယ်ဆိုရင်နိုင်ငံတော်ကအသိမှတ်ပြုထားတဲ့တခြားဘာသာတွေနဲ့ခွဲခြားသလိုဖြစ်နိုင်တယ်လို့ပညာရေးဌာနဒုတိယဝန်ကြီးဒေါက်တာဇော်မင်းအောင်ကရှင်းလင်းခဲ့ပါတယ်ဒီအဆိုနဲ့ပတ်သက်လို့လွတ်တော်ကိုယ်စားလှယ်ဦးသိန်းညွန့်ဒေါ်ခင်စောဝေနဲ့တော်စားတလန်းတို့ကလည်းပါဝင်ဆွေးနွေးခဲ့ပြီးကန့်ကွက်မှုတွေရှိတဲ့အတွက်အမှတ်တမ်းအဖြစ်သာထားရှိဖို့လွတ်တော်ကဆုံးဖြတ်ခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။လက်ရှိပြဋ္ဌာန်းထားတဲ့အလုံသမားဥပဒေတွေဟာအားနည်းချက်တွေရှိနေတဲ့အတွက်ပြင်ဆင်ရေးဆွဲဖို့ဒီကနေ့ကျင်းပတဲ့မျိုးသားလွတ်တော်မှာဆွေးနွေးခဲ့ပါတယ်။အလုံသမားအခွင့်အရေးတွေဥပဒေနဲ့အညီအပြည့်အဝရရှိဖို့အတွက်လက်ရှိဥပဒေဟာရှင်းလင်းမှုမရှိဘူးလို့လွတ်တော်ကိုယ်စားလှယ်ဒေါက်တာမြင့်ကြည်ကပြောပါတယ်။ဒါအပြင်ခေတ်နဲ့မညီရောတဲ့အလုံသမားဥပဒေတွေကိုပြင်ဆင်ရေးဆွဲပြီးဥပဒေအတိုင်းအပြင်ဆင်အကောင့်ထဲပေါ်တဲ့နေရာမှာအလုံသမားတွေအရေးကိုရဖို့သက်ဆိုင်ရာဝန်ကြီးဌာနတွေကလှုံ့ဆော်ပေးဖို့လိုတယ်လို့အမျိုးသားလွှတ်တော်အလုံရှင်အလုံသမားဥပဒေကြံပူးပေါင်းကော်မတီအထွေထွေမှုလွှတ်တော်ကိုယ်စားလှယ်ဒေါက်တာမြတ်ညာနာဆိုကပြောကြပါရခင်ဗျာအသင်းအဖွဲ့တွေမှတ်ပုံတင်ခြင်းဆိုင်ရာဥပဒေမူကြမ်းနဲ့ပတ်သက်ပြီးတော့နေပြည်တော်သင်္ကားဟိုတယ်မှာအရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့လွှတ်တော်ရေးရာကော်မတီတာဝန်ရှိသူတွေဒီကနေ့မှာဆွေးနွေးခဲ့ကြပါတယ်ဒီအကြောင်းကိုတော့ကျွန်တော်တို့ RFA သတင်းတောင်မဆင်မာဝင်းကတင်ပြထားပါရခင်ဗျာအသင်းဖွဲ့များဆိုင်ရာမှတ်ပုံတင်ခြင်းဥပဒေမူကြမ်းမှာပြမှုပြည်တန်ဆိုင်ရာအခန်းတစ်ခုလုံးကိုပယ်ဖျက်ထားတဲ့အတွက်အရက်ဖက်လူမှုအဖွဲ့အစည်းတွေကကျဉ်းနှဲ့မိကြောင်းဒါပေမဲ့မူကြမ်းမှာပါတဲ့စကရက်တွေနဲ့ပတ်သက်ပြီးပြင်ဆင်ဖို့လိုအပ်နေသေးတယ်လို့ပြောကြပါတယ်ဒီဥပဒေဟာစစ်အစိုးရလက်ထက်ချုပ်မြင့်ဆောင်88ကိုပြင်ဆင်ထားတာဖြစ်ပြီးပထမမူကြမ်းမှာတော့ပြည်ထောင်အခန်းကိုထည့်သွင်းထားပြီးအခုဒုတိယအကြိမ်မူကြမ်းမှာတော့ပြည်ထောင်အခန်းတစ်ခုလုံးကိုပယ်ဖျက်ထားတာပါပြင်ဆင်ထုတ်ပြန်ထားတဲ့ဒုတိယမူကြမ်းကိုရပ်ဖက်လူမှုအဖွဲ့အစည်းတော်တော်များများကလက်ခံကြတယ်လို့ KNU ပြည်လူငယ်များသမဂ္ဂဗဟိုကော်မတီဝင်ကိုကျော်ထင်အောင်ကပြောပါတယ်ရှင်လွတ်တော် website ကနေပြီးတော့ထုတ်ပြန်လိုက်တဲ့အသင်းအဖွဲ့များဆိုင်ရာမှတ်ပုံတင်ခြင်းဥပဒေအရကတော့လူမှုရေးအသင်းတော်တော်များများက50ရာခိုင်နှုန်းကျော်လက်ခံကြပါတယ်တချို့မရှင်းလင်းသောစာသားများကိုတော့လက်ရှိဒီနေ့မှာကတော့လွတ်တော်ကော်မတီကော်မရှင်တွေနဲ့ဆွေးနွေးကြဖို့ရှိပါတယ်ခင်ဗျာအခုဆွေးနွေးနေတဲ့အသင်းအဖွဲ့များဆိုင်ရာမှတ်ပုံတင်ခြင်းဥပဒေမူကြမ်းကိုပြည်သူ့လွတ်တော်မှာတင်သွင်းထားပြီးဖြစ်ပါတယ်ဒီဥပဒေမူကြမ်းနဲ့ပတ်သက်ပြီးအကြံပြုဆွေးနွေးနိုင်ကြောင်းလွတ်တော်ကဖိတ်ခေါ်ထားတဲ့အတွက်အရက်ဖက်လူမှုအဖွဲ့အစည်း300နီးပါးလောက်ကပြင်ဆင်လိုတာတွေကိုအကြံပြုဆွေးနွေးနေကြတာပါအသင်းအဖွဲ့များမှတ်ပုံတင်ခြင်းဆိုင်ရာဥပဒေမူကြမ်းမှာတုံ့နှုံထားတဲ့စကားရက်တွေနဲ့ပတ်သက်ပြီးပြင်ဆင်ကြတာတွေရှိတယ်လို့မြန်မာ Legal Aid Network ကကိုခင်မဝင်းကပြောပါတယ်အဲ့ဒီစကားရက်တွေကကျွန်တော်တို့ရဲ့လွတ်လပ်စွာလှုပ်ရှားခွင့်ကိုထိန်းချုပ်ရရောက်နေတယ်အဲ့ဒီထိန်းချုပ်ရရောက်နေတဲ့စကားရက်တွေဥပမာဆိုတော့သူကဖွဲ့စည်းခွင့်လက်မှတ်ဆိုတဲ့စကားရက်မျိုးပေါ့နော်နော်မှတ်ပုံတင်ခွင့်ပြုပြီးပါကဆိုတဲ့စကလုံးမျိုးတွေဒါတွေကဘာပြောလဲဆိုတော့ဒီမှတ်ပုံတင်ရေးအဖွဲ့ကိုလုတ်ပိုင်ခွင့်အပြည့်အဝပေးပြီးတော့အဲ့မှတ်ပုံတင်ရေးအဖွဲ့ကလုတ်ပိုင်ခွင့်မပေးရင်လည်းကျွန်တော်တို့ကလွတ်လပ်စွာဖွဲ့စည်းခွင့်ရှိတော့ပုံစံရောက်နေလို့ပေါ့ဒါတွေကဒီစကရက်တွေကိုဖယ်လိုက်ရင်နောက်ပြီးတော့ပို့ပြီးတော့ကောက်ဖို့အောင်ပြဋ္ဌာန်းလိုက်မယ်ဆိုရင်တော့တော်တော်လေးကိုကျွန်တော်တို့ရဲ့ဒီအရက်ပတုဖွဲ့စည်းတွေကိုကုညီရရောက်မယ်အဲ့ဒီဥပဒေမူကြမ်းကိုလွတ်တော်မှာတင်သွင်းခဲ့တဲ့ပြည်သူ့ရေးရာစီမံခန့်ခွဲမှုကော်မတီအတွင်းရေးမှူးဦးတင်မောင်ဦးကတော့ပြည်တွင်းပြည်ပအရက်ဖက်လူမှုအဖွဲ့အစည်းတွေရဲ့အကြံဉာဏ်တွေကိုအကြိမ်ကြိမ်ရယူပြီးခင်းနဲ့ကန့်ညီတဲ့ဥပဒေတစ်ခုဖြစ်ဖို့စူးစမ်းနေတာလို့ပြောပါတယ်။တင်းသာတယ်မှာတော့ကြီးညာတယ်။နောက်ဆုံးဥပဒေပြင်ပြီးတဲ့အချိန်မှာဟိုလူလွတ်တော်ဝန်ဆက်ကနေတင်လိုက်တယ်။တင်းနဲ့တဲ့မှာတော်တော်များများပြင်ပြီးပါပြီ
ပြင်ပြီးတဲ့နေရာနေပါဘူးဒီအသိဖွဲ့ဥပဒေကိုထပ်ပြီးတော့ဆွေးနွေးခြင်းကြောင့်ရင်ကဒီလူတို့ရဲ့ public opinion အခြေခြေယူခြင်းဖြစ်ပါတယ်တပတ်က UNDP နဲ့တွေ့တယ်အဲ့ဒါပြီးတဲ့အချိန်ချင်းတွေပြည်တွင်းနေပါအချိန်ချင်းတွေယူပြီးတော့လက်ရှိခင်းနဲ့ကိုက်ကြီးတွေဥပဒေပြီးတော့စာဝန်ချင်းတာဖြစ်ပါတယ်ဒီဥပဒေမူကြမ်းနဲ့ပတ်သက်ပြီးရပ်ဘက်လူမှုအဖွဲ့အစည်းတွေနဲ့လွတ်တော်ရေးရာကော်မတီတာဝန်ရှိသူတွေတွေ့ဆုံတာဟာအခုဆိုရင်၅ချိန်မြောက်ရှိပြီဖြစ်ပါတယ်ရှင်အာရဗီသတင်းတော့မဆင်မဝင်တင်ပြသွားတော့ပါခင်ဗျာအာရဗီကနေသတင်းတွေကိုကြေညာနေတာဖြစ်ပါတယ်မြင်းချင်းသားမျိုးမှာပြုလုပ်နေတဲ့အစိုးရနဲ့ KIO ကချင်လွတ်မြောက်ရေးအဖွဲ့ငင်းချမ်းရေးဆွေးနွေးပွဲမှာလေးလာသူဖြစ်တဲ့ရောက်နေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ဆယ်ပွဲတဲကကောင်းဆောင်နေဟာကရသမကအတွင်မှုချုပ်ရဲ့အထူးကြံပေးပုဂ္ဂိုလ် BJ နံဘီယာနဲ့ဒီကနေ့မှာတီးဆန့်တွေ့ဆုံဆွေးနွေးခဲ့ပါတယ်။အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအချို့အကြားမှာအပြစ်ကတ်ရက်စဲထားပြီးမှလို့တိုက်ပွဲတွေဆက်ဖြစ်ပွားနေရတဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့ကြတယ်လို့ KNU ကရင်မျိုးသားစည်းရုံးအထွေထွေအတွင်မှုပရိုဆော့ကွယ်ထူးဝင်းက RFA ကိုပြောပါတယ်။မစ္စတာ BJ နံဘီယာကလည်းကရသမကအနေနဲ့အကြံပြုထားတဲ့အဆင့်မှာသာရှိတဲ့အကြောင်းသိခဲ့ပါခင်ဗျာ။အကြံပြုနိုင်တဲ့အဆင့်မှာသာရှိတဲ့အကြောင်းတိုင်းရင်းသားအဖွဲ့တွေအနေနဲ့မိမိတို့နိုင်ငံကိစ္စကိုမိမိတို့ဘာသာဖြည့်ရှင်းသွားရမှာဖြစ်ကြောင်းပြောဆိုခဲ့တယ်လို့သိရပါတယ်။အစိုးရနဲ့ KNU ပြည်အောင်စုအဆင့်ငင်းချမ်းရေးဆွေးနွေးပွဲကို KNU ကရင်မျိုးသားစည်းရုံးပါဝင်အပြစ်ခတ်ရဲစဲထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ဆဲပွဲကလေးလာသူတွေအဖြစ်နဲ့တက်ရောက်နေကြတာဖြစ်ပါတယ်ခင်ဗျာ။အပြစ်မဲ့ကလေးတငယ်တွေရဲ့အကျိုးစီးပွားကိုငဲ့ညာတဲ့အနေနဲ့ရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့လူမျိုးရေးဘာသာရေးအကြမ်းဖက်ပြိပခတွေကိုအဆုံးသတ်ကြဖို့ကုလသမဂ္ဂကလေးများရန်ကုန်ွေအဖွဲ့ UNICEF ကတောင်းဆိုလိုက်ပါတယ်စတေမန၂၉ရက်ကတန်တွဲမြို့နယ်မှာဖြစ်ပေါ်ခဲ့တဲ့ပြိပခတွေဟာအော်တိုဘာလ၁ရက်နေ့မှာတခြားမြို့နယ်ကြေးရွာတွေကိုပါကူးဆက်ခဲ့ပြီးမိသားစုပေါင်းများစွာအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရတဲ့အကြောင်းဒီလိုအကြမ်းဖက်မှုတွေဖြစ်လာတိုင်းကလေးတငယ်တွေဟာအိုးအိမ်မဲ့ဖြစ်ရတယ်လို့တစ်ဖက်လူအတိုင်းဝိုင်းမှာလည်းထိခိုက်နေနာတာတွေဖြစ်ရကြောင်းမနေ့ကနေ့စွဲနဲ့ထုတ်ပြန်တဲ့ UNICEF ရဲ့ကြေညာချက်မှာဖော်ပြထားပါတယ်ဒီလိုအိုးအိမ်မဲ့ဒုက္ခတွေဖြစ်လာရင်ကလေးတွေအတွက်မိသားစုနဲ့ခွဲခွာရမယ့်အန္တရာယ်ပိုများလာတယ်လို့မိသားစုအတွင်းအကြမ်းဖက်မှုတွေဖြစ်လာနိုင်တဲ့အကြောင်းကျောင်းပညာရေးပျက်စီးရသလိုစိတ်ပိုင်းရုပ်ပိုင်းဆိုင်ရာအနာအရတွေဖြစ်ပေါ်စေနိုင်ကြောင်းရန်ကုန်အခြေစိုက် UNICEF ကိုယ်စားလှယ်ဌာနကိုယ်စားလှယ်ကပြောပါတယ်။ဒီကလေးတငယ်တွေကိုငှဲ့ပြီးတော့အကြမ်းဖက်တာတွေရပ်တန့်ဖို့အချိန်တန်ပြီးဖြစ်ကြောင်းအမုန်းကိုဖြစ်စေတဲ့ရေးသားပြောဆိုမှုတွေအကြမ်းဖက်တန်တရာကိုရှည်စေပြီးကလေးတငယ်ကိုဒုက္ခရောက်စေရကြောင်းလည်း UNICEF ကြေညာချက်မှာဖော်ပြထားပါတယ်ခင်ဗျာ။ရဲဘော်၃ကြိမ်ဝင်ပုံမှုချုပ်ဟောင်းကျော်စောကွယ်လွန်ခြင်းတစ်နှစ်ပြည့်အထိမ်းအမှတ်အခမ်းအနားဖြင့်သူတို့ရင်ထဲကပုံမှုချုပ်ကျော်စောလို့အမည်ပေးထားတဲ့စာအုပ်မိတ်ဆက်ပွဲကိုရန်ကုန်မြန်မာမီဒီယာစာကြည့်တိုင်းမှာဒီကနေ့ကျင်းပပါတယ်။ဒီစာအုပ်မိတ်ဆက်ပွဲမှာရှစ်လေးလုံးမျိုးဆက်ကျောင်းသားကောင်းဆောင်ဟောင်းတူဦးဖြစ်သူကိုမိုးသီးစံကအမတ်တရစကားပြောကြပါတယ်။ဒီစာအုပ်မှာပုံမှုချုပ်ဟောင်းကျော်စောရဲ့မိသားစုဝင်တွေမိတ်ဆွေတွေကရေးသားတဲ့ဆောင်းပါးတွေပါဝင်တယ်လို့သမရယုံဝင်ကြီးဦးအောင်မင်းရဲ့လက်မှတ်နဲ့နိုင်ငံတော်သမရယုံဝင်ကြီးဌာန၄ရဲ့ပုံမှုချုပ်ဟောင်းကျော်စောကွယ်လွန်ခြင်းဝန်ထဲကြောင့်အထိမ်းအမှတ်ထုတ်ပြန်ချက်ကိုလည်းပါဝင်ပါတယ်။ပုံမှုချုပ်ဟောင်းကျော်စောဟာမြန်မာလွတ်လပ်ရေးတိုက်ပွဲအတွက်ဂျပန်နိုင်ငံကိုစစ်ပညာသင်သွားရောက်ခဲ့တဲ့ရဲဘော်၃ကြိမ်ဝင်တဦးဖြစ်ပြီး1950ပြည့်နှစ်ကမြန်မာနိုင်ငံကိုကျူးကျော်လာတဲ့ကူမန်တန်တရုတ်ဖြူတွေကိုဦးဆောင်တိုက်ထုတ်ခဲ့သူဖြစ်လဲထင်ရှားတဲ့တပ်မှုတဦးဖြစ်ပါတယ်။1958ခုနှစ်မှာတပ်ကနေဖယ်ရှားခံပြီးတဲ့နောက်1986ခုနှစ်မှာဗမာပြည်ကွန်မြူနစ်ပါတီရှိရာတရုတ်နယ်စပ်ကိုထွက်ခွာသွားခဲ့ပါတယ်။အဲ့နောက်မှာဗိုလ်မှူးချုပ်ဟောင်းကျော်စောဟာပြီးခဲ့တဲ့နှစ်အောက်တိုဘာ10ရက်နေ့ကတရုတ်နိုင်ငံကူမင်းမြို့မှာကွယ်လွန်ခဲ့ပါတယ်ခင်ဗျာ။ရန်ကုန်မြို့ကဘာသာရေးအဆောက်အဦတွေနဲ့ကိုလိုနီခေတ်လက်ရာသမိုင်းဝင်ရှေးဟောင်းအဆောက်အဦတွေပျက်စီးပျောက်ကွယ်မဲ့အန္တရာယ်ကြုံတွေ့နေရတယ်လို့ World Monument Fund ကကမ္ဘာယဉ်ကျေးမှုနယ်ပြည်သူ့ကသမိုင်းဝင်လက်ရာများထိန်းသိမ်းရေးအဖွဲ့ကပြောကြားလိုက်ပါတယ်။ World Monument Fund အဖွဲ့ကနှစ်နှစ်တစ်ကြိမ်ထုတ်ပြန်တဲ့2014ခုနှစ်အတွက်စောင့်ရှောက်ကြည့်ရှုရမယ့်သမိုင်းဝင်အဆောက်အဦများစီးရင်မှာမြန်မာနိုင်ငံကိုထည့်သွင်းဖော်ပြထားတာဖြစ်ပါတယ်။အမေရိကန်နိုင်ငံနယူးယောက်မြို့အခြေစိုက် World Monument Fund အဖွဲ့ရဲ့ဒီစီးရင်မှာဂျပန်နဲ့အမေရိကန်အပါအဝင်နိုင်ငံပေါင်း50နိုင်ငံကရှေးဟောင်းယဉ်ကျေးမှုလက်ရာတွေရှိတဲ့နေရာဌာန68ခုကိုဖော်ပြထားပါတယ်။တချို့ကအာရှတိုက်ရဲ့ထိပ်တန်းမြို့တော်ကြီးတစ်ခုဖြစ်ခဲ့တဲ့မြန်မာနိုင်ငံကရန်ကုန်မြို့ဟာသမိုင်းဝင်ဘာသာရေးအဆောက်အဦတွေအပြင်အရှေ့တောင်အာရှမှာ19ရာစုနဲ့20ရာစုကိုလိုနီခေတ်လက်ရာအဆောက်အဦတွေအစုံလင်ဆုံးမြို့တော်ဖြစ်တယ်လို့လည်းဆိုပါတယ်။ဒါပေမဲ့အခုခါမှာတော့ရန်ကုန်မြို့ဟာတချိန်တိုးများလာနေတဲ့စီးပွားရေးလုပ်ငန်းတွေနဲ့လူနေအိမ်ယာတွေကြောင့်ဒီသမိုင်းဝင်ရှေးဟောင်းလက်ရာအဆောက်အဦတွေပျောက်ကွယ်ပျက်စီးမဲ့အန္တရာယ်ရင်ဆိုင်နေရပြီလို့ World Monument Fund အဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။ဒီညတော့သတင်းတွေရောဒီလောက်ပါပဲခင်ဗျာ။ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။မကြာခင်မိနစ်ပိုင်းတော့မှာပဲသတင်းဆောင်ပါးတွေကိုဆက်ပြီးတော့တင်ဆက်သွားမှာဖြစ်ပါတယ်။ကျွန်တော်တို့အားဖြင့်ရုပ်မြင်သံကြားစီစဉ်လေးကိုမြန်မာစံတော်ချိန်ည၈နာရီခွဲကနေ၉နာရီထိညစဉ်ညတိုင်းထုတ်လွှင့်နေပါတယ်။ဝေဖန်ကြံပေးတာတွေကိုလည်းဖိတ်ခေါ်ပါတယ်ခင်ဗျာ။
အားဖြင့်မြန်မာနိုင်ငံစီစဉ်နေကိုဆက်ပြီးအကြည့်ရှုနေရတာပါအခုတစ်ခါသတင်းပေးပို့ချက်တွေဆက်သွယ်မေးမြန်းချက်တွေကိုစက်တိုက်ထုတ်လွှင့်သွားမှာပါမြန်မာနိုင်ငံမှာပုဂ္ဂလိကသတင်းစာတွေပြန်လည်ထုတ်ဝေခွင့်ရတာ6လကျော်လာပြီဖြစ်ပေမဲ့လို့လက်ရှိနေထားတွေကရှုံးနေတဲ့ကြုံတွေ့နေရပြီးဆက်လက်ရည်ရွယ်ဖို့ခက်ခဲနေတယ်လို့သိရပါတယ်ဒီကြောင့်နေနဲ့ပတ်သက်လို့ကျွန်တော်တို့အားဖြင့်ဖ
ပြည်သူတွေကိုအသိပေးတဲ့အသိအဖွဲ့များဆိုင်ရာမှတ်ပုံတင်ခြင်းဥပဒေမူကြမ်းမှာပြည်မှုပြည်ထောင်စာရာခန်းစဉ်သတင်းစာထုတ်ဝေခွင့်ကိုဦးသိန်းစိန်အစိုးရကအခုနှစ်ဧပြီလဆန်းကပြန်လည်ခွင့်ပြုခဲ့ပါတယ်။အဲဒီနောက်အဓိကထုတ်ဝေနေကြတဲ့အပတ်စဉ်ထုတ်ဂျာနယ်တိုက်တချို့ကနေ့စဉ်ထုတ်သတင်းစာတွေကိုပူတွဲထုတ်ဝေလာကြပါတယ်။ အဲဒီလိုနဲ့အစာပိုင်းမှာသတင်းစာ30%ရောင်းရှိခဲ့ပြီးသတင်းစာထုတ်လုပ်သူတွေဟာငကိုရှင်းရင်းဆွဲအစိုးရပိုင်းသတင်းစာတွေကိုအလွယ်တကူနဲ့ရှင်းပြအနိုင်ယူရောင်းအားကောင်းနိုင်လိမ့်မယ်လို့ထင်မြင်ယူဆခဲ့ကြပါတယ်။ဒါပေမဲ့အစိုးရသတင်းစာတွေကလည်းအပြင်းအထန်ကောင်းကောင်းနဲ့သတင်းတင်ဆက်မှုတွေကိုအရင်ကထက်စာရင်းပွင့်လင်းမှုတချို့ပြုလုပ်ပြီးထုတ်ဝေလာခဲ့ပါတယ်။အဲဒီလိုအကြောင်းရင်းတွေ
ဆိုင်ရတဲ့ပြဿနာဟာကျွန်တော်တို့ဒီကြောညာဟာပုဂ္ဂိယသတင်းစာတွေကိုစီစဉ်ဝင်ရောက်မှုကတော်တော်လေးအားနေပါတယ်အခုလက်ရှိထုတ်နေတဲ့အစိုးရသတင်းစာတွေမှာဒီနေ့ကို3,300ကျော်လောက်ကြောညာဝင်ဝင်ရတယ်လို့ကြားနေတဲ့အဲ့ဒီအချိန်မှာကျွန်တော်တို့ပုဂ္ဂိယသတင်းစာတွေမှာကျွန်တော်တို့10,000ရောက်ဖို့တော့ကျွန်တော်တို့အနေနဲ့စူးစမ်းနေရတဲ့အနေအထားရှိပါတယ်အဲ့ဒီကြောင့်ကျွန်တော်တို့ကပုဂ္ဂိယသတင်းစာတွေများရှင်တန်ရေးမှာအဲကျွန်တော်တို့ဘာခေါ်မလဲလွတ်လပ်စွာရှင်ပြိုင်မှုဖြစ်ဖို့လိုပါတယ်လွတ်လပ်စွာရှင်ပြိုင်မှုဆိုတာကမျှတသောရှင်ပြိုင်မှုတစ်ခုတော့ဖြစ်ဖို့လိုပါတယ်လောလောဆယ်မှာတော့ကျွန်တော်တို့ကဟိုအစိုးရသတင်းစာအနေနဲ့ပုဂ္ဂိယသတင်းစာအနေနဲ့ငွေရေးကြီးရတော့လကောကျွန်တော်တို့နောက်ကဈေးကွက်အနေထားရတော့လကောကိုယ့်ရဲ့ဖြန့်ကြီးကိုယ့်ရဲ့ရတော့လကောခုနောက်တစ်ခါကျွန်တော်တို့ကြောင်ကြောင်ဝင်ငွေရရှိမှုရတော့လကောပေါ့လေကျွန်တော်တို့အားလုံးကဟိုစင်တဲ့စိတ်လိုကွာဟချက်တွေရှိနေပါတယ်တပြေပုဂ္ဂိယသတင်းစာထုတ်လုပ်သူတွေကြားမှာလဲပူပေါင်းပြီးဖြန့်ကြီးတဲ့စနစ်တွေမရှိသေးဘူးလို့သိရပါတယ်။လက်ရှိအခြေအနေအတိုင်းသာဆိုရင်နေစဉ်ထုတ်ပုဂ္ဂလိကသတင်းစာတွေဟာအခုရှိနေတဲ့ဆယ်ကနန်းအောက်တောင်ရောက်သွားနိုင်တယ်လို့ခန့်မှန်းမှုတွေလည်းရှိပါတယ်။နောက်နှစ်ဧပြီလလောက်ကြာရင်တော့ကျွန်တော်ထင်တာတော့သတင်းစာကြီး4-5ဆောင်လောက်ကတော့ခိုင်ခိုင်ခန့်ခန့်နဲ့ရပ်တည်ပြီးတော့ကျန်နေမယ်။နောက်ဟိုဒီကျွန်တော် niche market လို့ခေါ်မဲ့ဟိုဈေးကွက်အသေးလေးပေါ့နော်ကျွန်တော် specialized area ဥမာနိုင်ငံရေးကိုပဲစောင်းပြီးတဲ့ဟိုသတင်းစာလိုမျိုးစီးပွားရေးစောင်းရဲ့သတင်းစာလိုမျိုးဒါမှမဟုတ်လည်းပြည်내တိုင်းဒေသကြီးအလိုက်သူရဲ့မျိုးအလိုက်စောင်းပြီးတဲ့သတင်းစာမျိုးဒါမျိုးတွေကတော့အသေးလေးအနေနဲ့ဈေးကွက်လေးမှာကျန်ခဲ့ပြီးတော့တနိုင်ငံလုံးမှာတော့ဟို4-5ဆောင်လောက်ပဲဟိုအကောင်ခိုင်ခန့်နဲ့ရက်တိကျန်နေတယ်လို့ထင်ပါတယ်လေးလာသူတချို့ကတော့မြန်မာနိုင်ငံမှာလွတ်လပ်တဲ့အတန်းလွတ်နဲ့ရုပ်မြင်သံကြားသတင်းတွေကိုနေ့စဉ်အချိန်ကြိုက်ကြားမြင်နေရတာနဲ့ကွန်ပျူတာအင်တာနက်တွေတဖြည်းဖြည်းသုံးစွဲလာမှုတွေဟာလည်းပုဂ္ဂလိကသတင်းစာတွေရဲ့အခန်းကဏ္ဍညွန်နယ်လာရတဲ့အကြောင်းရင်းထဲမှာပါဝင်နေလို့ရှုမြင်ကြပါရခင်ဗျာ။မြန်မာနိုင်ငံပြည်ပြင်ပြောင်းလဲရေးနဲ့လူ့ခွင့်ရေးဆိုင်ရာကိစ္စရပ်တွေကိုနှစ်ပေါင်း20ကျော်ကြာဆောင်ရွက်ခဲ့သူတူဖြစ်တဲ့ Odd ASEAN ကဆင်ပြိုင် ASEAN ဖွဲ့ကဒက်ဗီစတော့ဟာအမေရိကန်ပြည်အောင်စု Washington DC မြို့တော်ကိုရောက်ရှိနေပါတယ်။ Miss Stoha ကို RFA ဖွဲ့သားဥက္ကမောင်ငိမ့်တွေ့ဆုံမေးမြန်းထားတာကိုလည်းကြည့်ရှုကြပါအောင်ခင်ဗျာ။မင်္ဂလာပါဒက်ဗီ။ All right. Since မင်္ဂလာပါမတ်ဒက်ဗီခင်ဗျာ။မြန်မာနိုင်ငံဒီမိုကရေစီရရှိရေးလှုပ်ရှားမှုကြီးတရလုံးကိုအနှစ်အစိတ်လုံးလုံးအခိုင်အမာထောက်ခံပံ့ပိုးခဲ့တဲ့Odd ASEAN အဖွဲ့ကြီးရဲ့အတွင်းမှုအနေနဲ့သမရဦးသိန်းစင်ရဲ့မြန်မာနိုင်ငံပြည်ရင်ပြောင်းလဲရေးလုပ်ငန်းစဉ်အပေါ်မှာဘယ်လိုများရှုမြင်မိပါလဲခင်ဗျ For some of us some of these reforms are more like Okay တချို့ကတော့ပြည်ပြောင်းလဲမှုလို့မမြင်နိုင်ပါဘူးပိုးပြီးတော့ဆိုးသွားပါသေးတယ်နိုင်ငံတကာရဲ့အမြင်မှာမြန်မာနိုင်ငံဟာပြောင်းလဲမှုတွေတိတိတသားဖြစ်လာပြီလို့ထင်နေရပေမဲ့တကယ်အခြေခံလူလူကြားမှာတော့ဒီအခြေအနေတွေမဟုတ်ပါဘူး
ဒီနှစ်နှစ်တာကာလအတွင်းကိုပြန်ကြည့်မယ်ဆိုရင်ဒီပြည်တွင်းမှာပဲအင်အားပစ်ခွာပြီးထွက်ပြေးကြရတဲ့သူတွေ2သိန်းကျော်3သိန်းနီးပါးရှိလာပါတယ်အချိန်တော်တွင်းမှာအများကြီးဖြစ်လာတာပါဒီကချင်ပြည်နယ်ဘက်ကစစ်ပွဲတွေရခိုင်ပြည်နယ်မှာဖြစ်တာနဲ့ဒီမိထီလာမှာဖြစ်တဲ့အကြမ်းဖက်ပြည်ပခါတွေကြောင့်အိုးအိမ်ဆုံးခွာပြီးထွက်ပြေးရတဲ့သူတွေကိုအများကြီးမြင်နိုင်ပါတယ်နိုင်ငံရေးကျင်းသားတွေကိုလှုပ်ပေးတဲ့ဂျားထဲမှာပဲလူတွေအများကြီးဖမ်းဆီးတာတွေကိုလည်းတွေ့ရပါတယ်နော်အုံးလာတို့ကိုထင်ကျော်တို့ဆိုရင်နိုင်ငံရေးကျင်းသားဘဝကနေလွတ်လာပြီးမှအခုလေယာမြေတိမ်းဆဲခံရမှုတွေလွတ်လပ်စွာစုဝေးခွင့်တွေနဲ့ပတ်သက်ပြီးပြန်ပြီးတော့ဖန်ဆီးခံရပါတယ်ဒီအဖြစ်အပျက်တွေရဲ့အရင်းငယ်အကြောင်းကတော့2008ခုနှစ်ဖွဲ့စည်းပုံခြေကံဥပဒေကြောင့်ပါပြည်သူလူထုဟာအကြမ်းဖက်ခံရတာတွေကနေလုံခြုံမှုမရှိသေးပါဘူးတရားမျှတတဲ့ဥပဒေစိုးမိုးမှုကိုမရသေးပါဘူးဒီပြဿနာတွေအခုအချိန်ထိဆက်ဖြစ်နေတော့ပါThat problem is still going on. ပြည်သူတွေအနေနဲ့ရသင့်တဲ့အခွင့်အရေးတွေရလာဖို့မြန်မာအစိုးရအနေနဲ့လှုပ်ဆောင်စရာတွေအများကြီးပဲကြံရှိနေသေးတယ်လို့ဆိုလိုတာပေါ့ There is a lot အများကြီးလှုပ်ဆောင်ရမယ်လို့ကျမတို့ယုံကြည်ပါတယ်မြန်မာနိုင်ငံမှာစီးပွားရေးရင်းနှီးမြှုပ်နှံမှုတွေကကောင်းပါတယ်ဒါပေမဲ့လူထုကိုအကာအကွယ်ပေးရမယ့်စစ်မှန်တဲ့တရားဥပဒေတွေလိုအပ်ပါတယ်အခုတော့လူထုကိုအကာအကွယ်ပေးနိုင်မယ့်တရားဥပဒေတွေစီမင်းစည်းကမ်းတွေမူဝါဒတွေမတွေ့ရသေးပါဘူးအရင်ကမြန်မာနိုင်ငံရဲ့ကျေးလက်ဒေသတွေနဲ့တချို့မြို့တွေမှာလူတွေဟာတနက်ကင်ထားတဲ့လူတွေကိုကြောက်ကြပါတယ်အခုတော့တနက်ကင်ထားတဲ့လူတွေနဲ့လုပ်ဖို့ကင်ဘက်ရုံးလက်ဆွဲတစ်တာအသေးလေးတွေကင်ထားတဲ့လူတွေကိုပါကြောက်နေကြပါတယ်သူတို့ကပြည်သူတွေရဲ့လေယာဉ်မြေတွေကိုသိမ်းယူတဲ့ခရိုနီတွေလေပြည်သူတွေကသူတို့ကိုဆန့်ကျင်ဆန္ဒပြတော့လဲလုံခြုံရေးတပ်သားတွေကနှိမ်နင်းတာတွေလုပ်ပြန်ရောလေဘရောင်းတောင်မှာတန်ဃာတော်တွေကိုနှိမ်နင်းခဲ့တာကိုပဲကြည်လေမြန်မာနိုင်ငံအရေးကိုပြည်ပကနေပြီးတော့စောင့်ကြည့်နေတဲ့သူတယောက်အနေနဲ့အခုပြောနေကြတဲ့ဖွဲ့စည်းပုံအခြေခံဥပဒေပြန်လည်ပြင်ဆင်ရေးအသစ်ပြန်လည်ရေးဆွဲရေးစတဲ့စကားတွေအပေါ်မှာရောဘယ်လိုများမြင်မိပါလဲအခက်အခဲရှိမယ်လို့ထင်သလားခင်ဗျ There would be a problem I think the problem will come from the government and the military ကျွန်မထင်ရတော့ဒီပြဿနာတွေဟာ2008ခုနှစ်အခြေခံဥပဒေကြောင့်အစိုးရစစ်တပ်နဲ့ခရိုနီတွေရနေတဲ့ခွင့်ရေးတွေကြောင့်ပါပဲပြီးခဲ့တဲ့ရက်ပိုင်းကကတ်တွန်းတစ်ခုဖတ်လိုက်ရတယ်လူနှစ်ယောက်စကားပြောနေကြတာလေအခြေခံဥပဒေမှာပြင်ဆင်ရမလို့တာဆိုလို့စာမျက်နှာနဲ့နံပါတ်တွေပဲရှိတယ်တဲ့အဲ့ဒီတော့ကျမတို့စဉ်းစားလို့ရတာကအဲ့ဒီ2008ခုနှစ်အခြေခံဥပဒေရေးဆွဲနေတဲ့ကာလတုန်းကဒီဥပဒေနဲ့ပတ်သက်ပြီးဆင်းပြိုင်ဆွေးနွေးကြတာပြောဆိုခဲ့ကြတာတွေရှိခဲ့ပါတယ်တချို့ဆိုရင်66နှစ်တို့85နှစ်တို့ထောင်ထဲနှစ်ရှည်တွေတောင်ကြာခဲ့တယ်ဒီတော့တော်တော်များများကဒီအခြေခံဥပဒေပါအချက်လက်တွေကိုသိကြပါတယ်သိပြီးသားပါအစကနေပြန်ဆစရာမလိုပါဘူးအစိုးရကသာအခြေခံဥပဒေအတွက်ဆွေးနွေးညှိနှိုင်းခွင့်တွေပြုခဲ့မယ်ဆိုရင်အကြာကြီးအချိန်ယူစရာမလိုပဲနှစ်နှစ်သုံးနှစ်နဲ့တည်းအဆင်ပြေသွားနိုင်ပါတယ် It was be maybe 2 or 3 years Thank you very much for your time Thank you အခုဆက်ပြီးနောက်ထပ်တွေ့ဆုံမေးမြန်းချက်တစ်ခုကိုထုတ်လွှင့်မအောင်ပါခင်ဗျာအမျိုးသမီးငြိမ်းချမ်းရေးကွန်ရက်ရခိုင်ပြည်နယ်ရဲ့တာဝန်ခံမဝေဝေနုဟာလူမျိုးရေးဘာသာရေးပြည်ပခါတွေအကြားကလူခွင့်ချိုးဖောက်တာတွေခံစားနေရတဲ့ရခိုင်ပြည်နယ်ကအမျိုးသမီးတွေအရေးကိုနိုင်ငံတကာအသိုင်းအဝိုင်းမှာတင်ပြဖို့အတွက်အမေရိကန်ပြည်အောင်စုကိုရောက်ရှိနေပါတယ်မဝေဝေနုနဲ့တွေ့ဆုံမေးမြန်းထားတာကိုကြည့်ရှုကြပါအောင်ခင်ဗျာမဝေဝေနုကနိုင်ငံရေးကျင်းသူပေါ့နော်နိုင်ငံရေးကျင်းသူတယောက်အနေနဲ့အမျိုးသမီးတယောက်အနေနဲ့ပေါ့နော်ထောင်ထဲမှာနေခဲ့ရတယ်ဒီနိုင်ငံရေးအကျဉ်းသားတူအနေနဲ့ဖြတ်သန်းရတဲ့အတွေ့အကြုံတွေကိုပထမပြောပြပြရလားခင်ဗျဘယ်လိုပြောမလဲအတန်းငငယ်လေးနဲ့ထောင်ထဲရောက်သွားတဲ့အခါကျတော့ဟိုလောကရဲ့လောကရန်ကိုငကိုတော့ကဒီလိုအကျဉ်းချမ်းတနက်နေမကြုံဘူးလေဆိုတော့ဘာမှမလုပ်ရဘဲနဲ့လို့ပြောမလဲအပြစ်မရှိဘဲထောင်ထဲကိုလူငယ်တယောက်ကိုထည့်ပြီးတော့ပိတ်ထားတဲ့အခါကျတော့ဘယ်လိုဖြစ်လဲဆိုတော့အနာကက်ပျောက်သူဖြစ်တာပါနောက်ပြောဘာဘလို့အပြစ်တင်ရမလဲဘာဘလို့ဟိုတောင်းဆိုရမလဲလည်းမသိဘူးကိုဘကဘာမှဟိုတောင်းဆိုပိုင်ခွင့်လည်းမရှိဘူးအယူခံပိုင်ခွင့်လည်းမရှိဘူးပေါ့နော်2005ခုနှစ်ကပေါ့နော်အဖေနဲ့အတူတူအဖေကဥကြုံမင်း CRPP အဖွဲ့ဝင်ပေါ့ CRPP အဖွဲ့ဝင်တွေကိုစိုးရကဒီဖြိုခွင်းတဲ့အခါကျတော့ဥခွန်ထွန်းကိုဖမ်းပြီးတော့ညီမတို့အဖေဥကြုံမင်းကိုဖမ်းခဲ့တယ်ဖမ်းခဲ့ပြီးတော့သူကစိုးရကအမှုအမျိုးမျိုးတက်တယ်ပေါ့ကျမတို့ကလည်းတွေ့ခွင့်မပေးခဲ့ဘူး။ဘာဖြစ်လို့ဖြစ်နေမှန်းမသိဘူး။အဲ့ဒီအနေထားကနေပြီးတော့နောက်နှစ်လကြာတော့မိသားစုကိုပါဖမ်းပြီးတော့အဲ့လိုမျိုးဟိုထောင်ချခဲ့ရပေါ့။ထောင်ချခဲ့ရဆိုတဲ့ဟာပုံမှန်9ညရဲ့နောက်တစ်ခုက
နိုင်ငံသားအဥပဒေ78ကဆိုတော့သူကဘာရီဇင်ပေးလဲဆိုညီမတို့က၈နှစ်၅ခွဲ့လည်းမရခဲ့ဘူးဘာရီဇင်ပေးလဲဆိုမိန့်ထားတဲ့အခါကျတော့ညီမဥတော်မဲနဲ့ဥတော်မဲမိသားစုဟာရန်ကုန်မြို့မှာနေပြီးတော့နိုင်ငံတော်လုံခြုံရေးကိုထိပါစေတဲ့လုပ်ရမျိုးတွေလုပ်တယ်လို့တန်ရရှိပါတယ်ဆိုပြီးတော့ညီမတို့ညီမအဖေကို48နှစ်ညီမတို့အကြံနဲ့မိသားစုဝင်တွေကို48နှစ်ချခဲ့တာပေါ့နော်အာညီမ2012မှာလွတ်လာတော့အာဒီနိုင်ငံရေး activities တွေကိုဝင်ဖြစ်တယ်ပေါ့နော်အာတစ်ဆက်ထဲမှာပဲပညာကိုဆက်ပြီးတော့ညီမက9နှစ်တောင်ညီမပညာရေးကိုရထားခဲ့ရတာလေအတောင်မပြီးသေးဘူးပေါ့တတိယနှစ်ဥပဒေပြန်တက်တယ်တက်နေတဲ့တခြားနိုင်ငံရေးပညာတွေလေ့လာခဲ့တယ်လေ့လာနေတဲ့ဒီတခြားနိုင်ငံရေး activities တွေမှာတခြားနိုင်ငံရေးကျင်းသားဟောင်းနေနောက်ပြီးတော့ဒီလူဟိုကျောင်းသားကျောင်းသားလူငယ်တွေနဲ့ပေါင်းပြီးတော့နိုင်ငံရေး activities တွေမှာပါဝင်ဖြစ်ခဲ့တယ်ပေါ့အဲ့ကနေပြီးတော့ဒီ2012ကျော်မှာရခိုင်ပြည်ပြည်ပခါဖြစ်တယ်ဖြစ်လာတော့ညီမတို့အာဟိုတငယ်ချင်းတချို့ပေါင်းပြီးတော့တငယ်ချင်းဆိုတာဒီရခိုင်ပြည်ကကောင်မလေးတွေပေါ့နော်ရိုဟင်ညာကောင်မလေးတွေပေါ့သူနဲ့ပေါင်းပြီးတော့ဒါကိုစကားပြောဖြစ်တယ်တွေ့ဆုံဖြစ်တယ်ပေါ့ဒီ Women Peace Network ဖြစ်လာရတဲ့အကြောင်းရင်းပေါ့တွေ့ဆုံပြီးစကားပြောပြရင်လည်းညီမတို့ဗာမြင်လဲဆိုတော့ပြည်ပခါဖြစ်တဲ့အခါမှာဒီမျိုးသမီးတွေကိုပြောပေးဆိုမိမဲ့လူလည်းမရှိဘူးပြောပေးမဲ့အဖွဲ့အစည်းလည်းမရှိသလိုပုံကိုလည်းမရှိဘူးဖြစ်နေတချို့ကတော့ဒီရိုဟင်ညာတွေရပြင်ဘလို့ဖြစ်နေပဲဘယ်မှာဘလို့ဟိုအာလူခွင့်ချုပ်ပေါက်မှုတွေရှိနေရဆိုတဲ့ဟာမျိုးတွေတော့အများကြီးရှိရပါတော့နော်ဒါပေမဲ့ဒီမျိုးသမီးတွေအတွက်ဆိုပြီးတော့အမျိုးသမီးရဲ့ voice ကိုပြောပေးမဲ့ဆိုပေးမဲ့လူမရှိဘူးအမျိုးသမီးရဲ့ခံစားရမှုလူခွင့်ချုပ်ပေါက်မှုတွေကိုပြောပေးဆိုပေးမဲ့လူမရှိရခါကြတော့ညီမတို့ကဒီအဖွဲ့လေးဖွဲ့ဖို့ဆုံးဖြတ်ခဲ့ပြီးတော့အဲ့ဒါလေးဖွဲ့ဖြစ်ခဲ့တာပါဒီတော့မှာကအစိုးရကိုနိုင်ကဒီရိုဟင်ညာဆွဲစကလုံးကိုကန့်တထားတာရှိတယ်။နောက်ပြီးတော့ဒီတော့မှလည်းဒီအခုလိုပြိပခါတွေဖြစ်နေတဲ့ခါမျိုးတော့ဒီစကလုံးသုံးရင်အင်းဒီဟိုအမျိုးစုံဟိုနောက်ဆက်တွဲတွေဖြစ်လာနိုင်တဲ့အခြေအနေရှိရပေါ့နော်။အဲ့လိုအခြေအနေတွေကြားရရနေဒီရခိုင်ပြည်နယ်မှာရှိနေတဲ့ဒီတော့မှရခိုင်ပြည်နယ်ဒီတော့မှရှိနေတဲ့အဲဒီရိုဟင်ဂျာမျိုးသမီးတွေအရေးကိုလောက်ရ gain ရတယ်ဆောင်ရွက်ရတယ်ဆိုတော့ဘလို့အခက်အခဲရှိလဲဘလို့အခြေအနေရှိလဲနောက်ပြီးတော့ဘာတွေမျိုးလောက်ခဲ့ပြီလဲဗျ။အခက်ခဲဆိုတာကတော့အများကြီးပဲပေါ့နော်ဆိုတော့ညီမတို့ကဥပမာရိုဟင်ဂျာမျိုးသမီးအဖွဲ့အနေနဲ့နာမည်တက်လို့မရဘူးတကြောင်ပေါ့ဒါပေမဲ့ညီမအဲ့အတွက်ကြောင့်မလို့ညီမတို့က Women Peace Network အကန့်ဆိုပြီးတော့အာနာမည်တက်ခဲ့တယ်ဒါရခိုင်ဒေသကိုကိုစားပြုတဲ့မျိုးသမီးအဖွဲ့အစည်းတစ်ခုအနေနဲ့ဒီမျိုးသမီးတွေကနေမှတဆင့်ဒီရခိုင်ဒီရိုဟင်ဂျာမျိုးသမီးတွေအတွက်တင်မဟုတ်ဘဲနဲ့ရခိုင်ပြည်မှာရှိနေတခြားမျိုးသမီးတွေအကုန်လုံးအတွက်လှုပ်သွားဖို့ဒီအပြင်ဗမာပြည်ရဲ့မှာရှိနေတဲ့တခြားအာဒုက္ခရောက်နေတဲ့လူခွင့်ချုပ်ပေါက်မှုခံစားနေရတဲ့ marginalize ဖြစ်နေတဲ့မျိုးသမီးတွေရဲ့ကိုယ်စားကိုဆောင်ရွက်ပေးသွားဖို့ဟိုတည်ထောင်ခဲ့ရပါတော့။ဟုတ်ကဲ့ဗျာအခုလိုကျွန်တော်တို့ RFA ရုံကိုလာပြီးတော့ဒီကုလကဒီတွေ့ဆုံမေးမြန်းခွန်းပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါဖိတ်ကြားပေးရတော့လည်းကျေးဇူးတင်ပါတယ်။ RFA ရုံမြန်းသားညာစီစဉ်နေကိုထုတ်လွှင့်နေတာဖြစ်ပါတယ်ခင်ဗျာ။ရှမ်းပြည်နယ်တောင်ပိုင်းညောင်ရှိမြို့နယ်မှာရှိတဲ့အင်းလေးကံနယ်ပတ်သက်လို့သဘာဝပတ်ဝန်းကျင်နဲ့လူမှုဝန်းကျင်ဆိုင်ရာအမှုပညာပြပွဲကိုအင်းလေးကံရင်းကျေးမှုပြတိုင်းမှာမနေ့ကစပြီးတော့ပြနေပါတယ်။ဒီအကြောင်းကိုကျွန်တော်တို့ RFA သတင်းတောက်ကိုနေမျိုးထွန်းကတင်ပြထားပါတယ်ခင်ဗျာ။ကဘာကျော်အင်းလေးကံဟာသဘာဝပတ်ဝန်းကျင်ပျက်စီးလာတာကြောင့်တစ်နှစ်ထက်တစ်နှစ်ရေနှဲပါခန့်ချောက်လာတယ်လို့သဘာဝပတ်ဝန်းကျင်ဆိုင်ရာကျွမ်းကျင်သူပညာရှင်တွေကပြောကြပါတယ်။အင်းလေးပဲ့တင်တန်ပွဲဟာအင်းလေးကံတဝိုက်သဘာဝပတ်ဝန်းကျင်ပျက်စီးနေတာတွေကိုထိမ့်သိမ့်နိုင်ဖို့နဲ့ဒေသခံတွေရဲ့လူမှုအကျိုးစီးပွားကိုမြင့်တင်ပေးနိုင်ဖို့အတွက်ပကြီးပြကန်းဓာတ်ပုံပြကန်းစတဲ့အမှုပညာပြပွဲတွေကိုအောက်တိုဘာလ10ရက်နေ့ကနေစတင်ပြီး6ရက်အကြာကျင်းပသွားမှာပါဒီဘက်တော့ရေစကားသူတို့3ရက်ပေါ့နော်အင်းလေးကံရေဝေရေအေရီယာဒီမြို့နယ်တွေကပြည်သူတွေဖျားပူးလာတဲ့ပြည်သူတွေသောဘဝင်းကျင်ထိတွေ့ဖို့ပညာပေးစင်တာပေါ့နော်အဓိကတော့တစ်ခုအဲခုရယ်နောက်တစ်ခုကဒီကျောင်းကျောင်းသားလူငယ်တွေကိုအသိပညာပေးခြင်းနဲ့သဘာဝဝင်းကျင်နဲ့လူမှုဝင်းကျင်ဆိုင်ရာအသိပညာရောအသိပညာရောပေါ့နော်အခုလုံးချပြတာပေါ့နော်နောက်တစ်ခုကတော့ဒီအင်းလေးကရရှိတည်တဲ့အောင်ဒီတန်းစီရံပေါ့နော်ဒီတန်းစီရံထိတွေ့ရမယ့်အချက်တွေကိုပြည်သူတွေကိုချပြတာပေါ့နော်မနေ့ကစတင်ဖွင့်လှစ်ခဲ့တဲ့အင်းလေးပဲ့တင်တဲ့အမှုပညာပြပွဲကိုရှမ်းပြည်နယ်အစိုးရအင်တိုင်းရင်သားရေးရာဝန်ကြီးဦးဝင်းမြင့်ညောင်ရွှေမြို့နယ်အုတ်ချုပ်ရိပ်မှုအပြင်အင်းလေးဒေသအခြေခံပညာကျောင်းတွေကဆရာဆရာမကျောင်းသူကျောင်းသားတွေနဲ့စိတ်ပါဝင်စားသူတွေတက်ရောက်လေ့လာခဲ့ကြပါတယ်
in le data bo no di bo phwin phyo to tet mu ga sauk yauk la de atwet kle de a ni ne di data go bo no hu belo sauk shauk song song na le le taphe phe ne bo ya di utu de cha mu lo pyaung le la de yi de no khan chauk la de naw tit do de pyaung ti la de နော်ဒီမှာကိုအဲ့ဒီအချိန်မှာတစ်ဖက်တစ်လမ်းနေမှာလို့သူတို့ကစတင်သားဖြစ်တဲ့အတွက်စဘဟုတုတတွေကိုလည်းဒီမှာပြထားတဲ့ဟာတွေလည်းရရှိအောင်အင်းလေးကံကိုလာရောက်လဲပတ်တဲ့ကဘာလက်ခီးသွားတွေထံကနေရရှိတဲ့ဝင်ကြီးငွေတွေကိုအင်းလေးကံရေရှည်တည်တံ့ရေးအတွက်ပြန်လည်အသုံးပြုသွားမှာဖြစ်တယ်လို့အင်တိုင်းသားရေးရာဝင်ကြီးဦးဝင်းမြင့်က RFA ကိုပြောပါတယ်ကျွန်တော်တို့အင်းလေးကံရေရှည်တည်တံ့ခင်ရေးအတွက်လည်းအင်းလေးကံထဲကိုကျွန်တော်တို့ဝင်လာတဲ့နိုင်ငံခြားသားထောင်ကိုကျွန်တော်တို့ဒီလာစာပြီးမှတယောက်ကို5ဒေါ်လာနဲ့10ဒေါ်လာကျွန်တော်ဆမ်ကြီးနဲ့အစိုးရရဲ့စီမံခန့်ခွဲမှုနဲ့ကောက်နေပါပြီအဲ့ဒီကောက်ရတဲ့ငွေကိုလည်းကျွန်တော်တို့ဒါ trust fund ဆိုပြီးတော့မှဒါကျွန်တော်တို့ရမုံငွေထည့်ပြီးတော့မှ illegal ရရှိတည်တံ့ခိမြေကြီးဟိုကကျွန်တော်တို့ဒါအတုခွင့်စိတ်ဆောင်ရသွားမှာဖြစ်ပါတယ်6ရက်ကြာကျင်းပမယ်အင်းလေးပဲ့တင်တန်ပွဲမှာအနုပညာရှင်66ဦးရဲ့ဖန်တီးမှုအနုပညာပြကွက်တွေအပြင်အင်းလေးနဲ့ပတ်သက်တဲ့ပကြီကား80ကျော်ဓာတ်ပုံ100ကျော်ကိုပြသထားပါတယ်ခင်ဗျာအခုဆက်ပြီးတော့ချင်းတိုင်းရင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးမှာဖြစ်ပါတယ်ခင်ဗျာချင်းပြည်နယ်အတွင်းမှာတန်ဖိုးနဲ့တယ်လီဖုန်းတွေချပေးတဲ့နေရာမှာအများသိသူအသုံးပြုနိုင်အောင်ညီညီမျှခွဲပေးဖို့တီးတိမ်မျိုးမင်းမျိုးဖောက်ကော်မတီကတောင်းဆိုလိုက်တဲ့အကြောင်းမြန်မာဘာသာစာတမ်းထုတ်တင်ပြထားပါတယ်ခင်ဗျာဒီဘယ်ဦးလေ RFA Chin Video Program အလောက်ချီထောက်အောင်ကိုဖုန်းမန်သွမ်းချီပက်လောဝန်ဂင်း Union Minister နေနာသင်ဒီဒီမ်ခွန်ဦးလေပါကော်မတီချုခုံချွန်ချင်းစက်ချူငါဆော်ကာလိုက်ပွေဝါမန်phone man tom chi sem chha dana indra khai law ta ka kal pui lawin mipul noi pui man thei tura sem turin an nge na ni he an nge na hi ministry of information postal le telecom department lama thamasani som paru khan an thena ni chin se chunga hal kha falam de mindat khwa a te chuan phone man tom chi sim card si hi chuang an sem chhak to a tidim khwa a chuan tawar te po bun ala ni law ti a chuan nam sia ma tun thenga sem ala ni ve law chu tidim khonu le pa te chuan shat thiam har an ti thu union minister hne na an thena ni an soi zel dan chuan chin se sarkar thunei tu jing mi una ning mung in tidim khwa a tawar da ani ve le phone man tom chi chu sem ani ang ti ma se tuna po hian tidim khu chunga gsm le cmda phone chu man the reng ani ti in a tar lang bok kong le lama chuan tidim khu chak lam me hi ve la kennedy tlang chi pa tawar le tidim khu chunga tawar om sa mangin gsm le CDMA phone aman thei ang bukin tidim township chunga sarkar na thokte tan GSM phone le LIB zani somruk pakwa kem tan CDMA phone somnga pek ani thu le township danga mi te pon an man thei thu an soibo chuwangin tidim khwa a tobar om lo wanga phone man tom chi sem alani lo thu an soi chu rin harsa an ti thu khotang committee chuan an soi ani ramshai tu ten phal taka phone man tom chi an sem rau rau ani chuan mipui tamzo kin an be se ang taka ti bik nei nilawa chin se chhunga mi noi pui man thei tura rwa man an du thu committee chuan an tar lang ဒီကနေ့ညတွေအားလုံးရေးမြင့်တဲ့ညအစီအစဉ်လေးဒီမှာပဲပြီးဆုံးပါခင်ဗျာမင်္ဂလာပေါင်းတဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေ